မောင်ပီမောင်ပီအဲ့မနောက်ပီတင်နာကမစီလိုဝင်ဟိုက်ဘကြီးဝရီတော့အတူတဟိုက်ဒီတင်နာရီပမနောက်ပီတို့ရှိဝတဲ့နေပေါ့ကွာမစီစီမနောက်ဟောတမနိုင်ငွေစာထုတ်ပြီးပချာမဲအပ်တိုင်ပြီးရနုမမ်နာရုံတူတောက်ပြီးရောနာဟိုက်ဘကတော့အော်တော့ဟိုက်ဒီယမ်ဖဇဘကနုဝဒီနတေစမူလာဂေစစ်နာဖမိုင်ဒီကာနေပေါ့ကွာဖမိုင်ကာလိုက်တယ်လိုင်းထုတ်ကားတော့နေစစ်နာအဲ့ဒါကကမထန်တာမူစီစီနာခွေတိတ်မဟန်တော့ခွေတာအန်ဂီကာဝိဒိနေမာကြီးဟန်တက်လုံနငနဘခုံဂျင်မနေလုံနငနဘစားရကစီတလေရဲအမ်နကနတော့တနဖဇန်နစားဘခပယုံဒီအမ်တနတေတဟိုက်ဒီခွေကြီးစဟီမတန်စီတခွေနဲ့ဆာနာတုံပစာတန်ဇာရကတုံအဲ့ဒီငံဘခရစားဇာနေဘကမိတုံနမထုံမထုံအဒမိုင်းဝိဘတူဒီဝိဒီဝိဒရဲဒုက္ကနက်စ်တနာမူခွေတာရိုက်မကီမူလာကေစီစနာမွေကီဆိုဖာကာဝေဒီနေဘကောစီလိုက်ရဲဆိုဖာမဝနိုဘီယေကီမွေကီကာစင်ဝေဒီနေစီစနာဒိတကငရံမမန်ကီဗီဒီယိုဒဆဟာပရီဟာဖရမ်နေဒုက္ကစီဒနဘက်ရူမ်လိုက်ရဲဘက်ရူမ်လိုက်ရဲအိရှမင်ချန်ဒမတေမတက်ဆူရီတောရှိဘက်ရူမ်လိုက်ရဲတော်ကမူဒီကောစီတနာမူဝဲကြီးမယိုက်ကာဟိုက်ဒရာပူပေကာသံဘကိုလိကပူပေကာသံဘဖလုံဖူကာလေးရဲဒုကစခုမ်လေးရဲစခုမ်ချီဆူယမ်ကနဖဇနလိုရှင်ဘတီဝဲဒရဲတုံစမိုင်းနလေးရဲပေါခွဲစခုမ်ကျေယမ်နနာနလိုရှင်ဘတီငမ်ဒရဲပေရှာဇမ်ပိုင်တမ်နီနာ next ဒီအေဂီရူမမူဝဲရာနီစီစနာအကြီးကောင်းဝင်တဲ့ကောအကြီးကောင်းပတဲ့ဟန်တဲ့တဲ့ဒီဥလေရမြေတမယံနာ room tour တော့ပြီးရော room tour တော့ပြီးရောဟာတော့တုံးလောက်ကီယောနာတော့ရောနေကောခွေးစုအစီဒီအနောက်ပီရှင်းလေကီယောမဟဲလာလေကီယောနာခွေးစုအနောက်ပီတဲ့တုံးပောက်ခွေးတက်ကကစနောဝဲထားတာပြီးလူဟုံဘတ်တုံးမြေတုံးနေရှင်းရှိဥရကစလေရဲစနိုင်ဖုံဘယ်ကောကာစုပောက်ပောက်လို့ရှင်းစုံငမ်တဲ့ဟဲ့ဒီငန်းကနောတော့ဝင်နေကောငန်းစီန်ဝင်နေဟဲ့ဒီဒါနဲ့ဗီဒီယိုနံပါတ်ကန်တကာတော့ဟဲ့စာရီတော့ဆိုဖာကြီးကနော်ကစလို့ကိုရှင်းနေကြတယ်ကန်တော်လေးရှိရဲရှိနေခွေကာနေအနေအမနဝါနာအဲ့ဒီအရင်တန်ဇာကပဲတန်ဇာကဒုကိမတိဝါနာစားဇာကဒုကမလာပဲနော်နေအဲ့ဒီအခွေကတိယုံကြီးတမတအဲ့လိုဟောမကြီးတမတအဲ့ဒီကတိအဲ့ဒီတပတ်ထရမုံထုတ်ပေါ်တဲ့အဲ့ဒီမိုင်ပန်းငါရကလေးတေပေါ့ဆိုင်ဆာနာဟောနာဇာပါဆိုင်ဆာနာတမိုင်းတော့ကြပါဒုက္ခခွေမမပါပါနေငါမငါမပန်းငါပတ်တော့တုံးပတ်တော့ကန်တော့ကနေ room tour ရှိတယ်လို့ရမယ်။ဒါနဲ့ကဲတော့ဒီခွေဆိုင်ကြီးမနောင်းလို့ပြီးမနောင်းလို့ပြီးအဲ့ဒီမနောင်းပြီးတင်နာရကမစီလိုဝင်ဟိုက်ဘကြီးဝရီတော့အတူတဟိုက်ဒီတင်နာရီပမနောင်းပြီးတော့ရှိဝင်တယ်ပေါ့ကွာမစီစီမနောင်းဟောနာတမိုင်းငွေစာထုတ်ပြီးပချာမယ့်အပြည့်ပြည့်ရနုဟုတ်ပါစေကုတိကဲမုတိကံမုတိကံကြဲလာနာဝိုင်ကိုတင်နာရီလူတင်နာရီပေါ့ကွာဒီနဘူခရိုင်ကလုံးဒီနဘတေကဟဲ့ဒီယုံဒကစတနာပတနစာကစာဒရမွေးတဆူဒကခွေဒကစုံခွေရတနာပတနဒမိုင်းတောကယမ်ဆမ်နလွိနေဒိုနာဝဲအဲ့ဒလွိနေကိဘကီကောစက်ဖမ်ဒုကခဇိခုံမီခုံဘဇိခိုင်လေအင်ဝန်ဒခုံလေပဲခုံဒေကောခုံဒေကောအခုဒုံဆမ်နဘက်စဖရင်ဝဲဒုံတင်နရီတဘဒုမစီရီအိလောရဲဟဲ့ဒိုဣတေကောဒီစုငါရတဲ့နာမစက်တာလို့စက်တာလို့ဟဲ့ဒါအိနာဟဲ့ဒီငါစီခွေဆိုင်မှာပုတ်ကတဲ့ဘကြီးဖြိုးလာခွေတန်စားစတော့ရကအိနာမြန်မစက်တာစားဖို့ဘယ်နဲ့ဟောင်ခန်တင်ပြီးတော့မှရှော့တမင်းပါလေပေါ့ခွေဆိုင်ကနောင်ပြည်ရနာမဒါနာမဒါဟဲ့ဒီဖော်ဝီစတာလေမာနနဲ့စင်ပြီးတော့စမိုင်းတော့စနာမကြီးမစီတော့အဲ့ကသူမစားဖို့ဖန်ဆယ်ရဲ့ဇစ်တီနတ်ရာနာအာယံဆိုပြီးရမယ်တော့ဖန်ကြည့်ရအောင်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 ဖီရိုးရှိလေပါဘင်ကီဘူကိုလေကြီးတော့သူကဖီရိုးကြီးလာခနေစင်နာဘင်ကီမနောင်ပြပါဆိုကီမစနာပိနေသူကစီဒဖမ်မစ်နာနကန်ဖမ်မစ်နာဘူဘော့ကီမနောင်ပိနေဘူဘော့ကယမနိုင်မိုင်မစစေခေါအာနဦးကီဝစင်နာတေတုမနိုင်ဟဲနီဦးဒဝစင်နာဒီခန်နရိုယ်စ
sina koi gi kanon ne mamai gi moi gi mabung gi masanu pi koi na di si thoe ko khoi sai na manama thom ni na si thoe koi sai le re si da koi sai manau pi ma maning dam dai re ko adi masok pa jam ni noi kanon tor pa dia roi mien karan sala ko dia roi ado sisina ready heart to go ready heart ki channel do ai na jin nan jin ai na ha re bani me amna support to bio mateng pam bio ai na do noi khubi na mabuk tal le koi gam tanu si tar bukang te ta ado na si di amuka nairam ge mai gi channel jo ai na kanha pam ge me am subscribe to sim bio mo ne me am ge mateng na ma gi su ha di ano ba content ha di amna phaja phaja ba ha di me am na thong ba thak ba ha di ba me am ma ma na ha di khang ha yu khang ba ko me am slem ni ko ado bu hai ta ba ka ma su hai bia ba ko dong sam sle ani ado ma gi video se ying ha ta pe yi ko ja ba ko kon ma cha ma cha to ra ga thong ko ni ma ko ha ta ado yam su dong yin yo de ko ni am ma gi ma ba se plop long is moi ni ping ata ni moi ni pa de yau te ba ko pa na yo ne na wai ma ngau thi do ji ko halam dri ba phi phi roi kan toi ni maru tru ko ba ngap chen dan toi ji do pha gi taung ni da myam da na ge na lo ko lo to Later, for Kiba Hore, or in Laura Kanda before after Yang Ziko, to keep a tick, hey, when I quit from the lady of makeup artist. I blocked the art in a scene. Ying beer, ying beer, you're from the eye blocker. This is you want to say from the ring as you go. Scotty Tory. Yang na sih sih, kau na umpat tu sudah kumam tau lagi ฟรีนแกมพาจาเกียวเซฟรีนแกมพาจาเกียวอะดุมยอมซะนะยิงยอมซอมเตยงอมไลซิงเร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 อะดุ